နော်အခုတော့အချိန်တန်လာပြီအချိန်ရောက်လာပြီနော်2024ဘာလို့ဒီနေ့ဒီလိုက်ဘာလို့တက်ပြောလဲအချိန်ရောက်လာပြီနော်တရက်နေ့မနေ့ပြန်ရောက်ပြီ12နာရီကျော်ရင်ဒီဘက်ကကန်ချယုံမဲ့ဒလိတ်ကောက်ကွေးနဲ့ကြာမှာဒီကောင်းလေးခွေးကြာမှာသိလားခွေးတွေခွေးကြာမဲ့အချိန်ရောက်ပြီကျွန်တော်ဒီနေ့မနေ့ကတည်းကကျွန်တော်မပြောလိုက် live မပြောလိုက်ဘူးကျွန်တော်ကောင်းကောင်းစဉ်းစားတယ်ဒီနိုင်ငံရေးအတွေ့အကြုံသူတို့ကရေစုံကိုစံတက်နေတာဗျာတကယ်တမ်းကြတော့ခင်ဗျားတို့သေချာစဉ်းစားကြည့်ဒီအမိမြန်မာနိုင်ငံတော်ရဲ့တရားဥပဒေစိုးမိုးရေးကလက်ရှိနိုင်ငံတော်နာဆာကဝန်ကြီးချုပ်ဦးမင်းအောင်လှိုင်မှာပဲရှိတာဦးမင်းအောင်လှိုင်နဲ့ပါဝင်ဖွဲ့စည်းထားတဲ့အစိုးရအဖွဲ့အစည်းတည်းမှာပဲရှိတာဗျာနော်အဲ့တော့ကြတော့ခင်ဗျားစဉ်းစားကြည့်ဒီကောင်တွေကလေစုံစံတက်နေတာเนาะအစုံကိုတက်တာအစုံကိုတက်တာခင်ဗျာဘယ်လောက်တက်နိုင်ပါလဲစဉ်းစားကြည့်လိုက်ဘယ်လောက်တက်နိုင်ပါလဲတက်စမ်းဒီဘက်ကလည်းကိုယ့်ရဲ့စစ်သားရဲ့တိုက်ရိုက်ခိုက်ရေးအယူအသွေးနဲ့ဒါပေမဲ့တို့ကဒီလိုတိုက်မယ်ဆိုရင်တော့ဘာမှမဖြစ်ဘူးတို့ကဒုံနီးပညာပိုင်းဆိုင်ရာကတရုတ်ဘက်ကနေပြီးတော့တရုတ်စစ်ကဝင်လာလားထိုင်ဝမ်ဝင်လာလားကျွန်တော်မသိရတော့ကျွန်တော်မပြောချင်ဘူးဒီစကားတွေเนาะအဲ့တော့じゃတော့ဟိုကျွန်တော်ဒီမန်းနေတော့เนาะကျွန်တော်ညီကောင်မောင်မမန်းနေကြည့်မယ်အဲကျန်တဲ့လူတွေကျွန်တော်ကဘလို့တင်ဘလို့မယ်နော်ကျွန်တော်ကအော်လဲဆိုတော့ကျွန်တော်ဒါဒီနေ့တွေကနည်းနည်းကျင့်ထားမယ်မဆဲတော့မဆဲတော့ဆိုတော့မနေ့ပြန်ကြရင်နော်အဲ့လိုမျိုးစလာပါရောကျွန်တော်မဆဲပဲနဲ့နေနိုင်ပါအဲ့တော့သူတို့ကလေစုံကိုစံတက်တာဒီအကောင်ကဒီမာလေးအေးစစ်စစ်ပဲလေဂုံးစင်းပဲလေတိုက်စမ်းတိုက်တော့ဒီဘက်ကစစ်သားရဲ့အည်သွေးရဲ့လက်ဖြစ်တယ်ဟိုကိုယ့်ရဲ့မြန်မာနိုင်ငံတော့ဒီလောက်ပေးဆက်ရတာဗျာစစ်သားမှလည်းကျွန်တော်ပြောနေတာစကားကိုချင်းမဆာနာစိတ်ရှိလို့မဟုတ်ဘူးကျွန်တော်အခုစစ်တီရဲမေအလူရမယ်တမ်းမယ်မျိုးသမီးတွေရှိတယ်တောင်ကြီးတို့ကျွန်တော်လေးလာနေတော့အခုလည်းကျွန်တော်လောက်ကိုင်းနဲ့ဟိုအောင်မူဆေကိုကျွန်တော်ပတ်စံဟိုပေါ့နော်ပစ္စည်းတွေပါကျွန်တော်ဒီကနေပေးလို့စိတ်ကြိုက်မဖြစ်နိုင်ဘူးဆိုတော့ကျွန်တော်ငွေသား30လောက်ကိုင်းအတွက်တက်မတော်သားအတွက်30ပေါ့နော်ရမခောက်ကိုကျွန်တော်လူမလို့30မူဆေကို30ဒါကတော့ကျွန်တော်ဒီကနေတခါလေးပြောမှာကျွန်တော်ကိုမူဆေရောက်တောင်ဝင်ထမ်းဆောင်နေတဲ့တက်မတော်သားအတွက်30လှူပေးပါအဲ့ဝယ်စရာချမ်းစရာကိုဝယ်ပေးပါလောက်ကိုင်းကစစ်တီစစ်သားတွေတော့ဝယ်ကျွန်တော်ကိုယ်တိုင်လိန်နဲ့သွားဖို့အတွက်ကျွန်တော်ကြိုးစားခဲ့တယ်ဒါပေမဲ့နောက်ပိုင်းလိန်ကဘာကြောင့်လဲတော့ကျွန်တော်မသိဘူးပေါ့နော်ဟိုကျွန်တော်တို့ကြတော့စစ်မှန်တဲ့လူတွေဟိုတင်ခေါ်သွားလဲရပါတယ်ဒါပေမဲ့စီးရေးစရာရမှာကျွန်တော်နားလေတယ်တို့ခေါ်လို့အဆင်မပြေလို့လဲနေမှာပေါ့နော်ဟိုကျွန်တော်ပြောမယ်ဒေါ်ဆိုးဆိုးတို့အမားတို့မာထေးထေးတို့အဲ့ဒီကျွန်တော်ချစ်တယ်ဆိုရင်တို့အောက်မှာသွားမရေးပါနဲ့တော့အမားတို့ရေးတွေပြန်ရေးနဲ့အဲ့လိုဖြစ်မယ်အားလိုက်ကြသွားလိမ့်မယ်အဲ့တော့ကျွန်တော်နေမကောင်းရင်းနဲ့တက်လာရတာပါအမတို့နော်အဲကြောင့်မို့မသိမမြင်ကြအောင်ဆောင်လိုက်နော်ပြီးမှကျွန်တော်အေးစေးကျွန်တော်စကားကောင်းကောင်းမွန်မွန်ပြောရတဲ့အနေထားမို့လို့ကျွန်တော်ဘလို့လို့အဆင်မပြေသေးလို့ကျွန်တော်လည်းမတွေ့ဘူးနော်အခုကကျွန်တော်ကဟိုမနေ့ကလည်းမပြောရလို့အဲကြောင့်မို့နော်နာနာလေးဆက်ပြီးပါဟာတော်ပါတော့ဗျာမဆက်ပြရစီနေတော့နော်အဲကြတော့သူတို့ကအဆန်ကိုတက်လာတယ်ကျွန်တော်ကကျွန်တော်ပြောသလိုကျွန်တော်မသွားနိုင်ရင်ကျွန်တော်ဒီနေ့စဉ်းစားရတယ်ကျွန်တော်30ပြီးရင်ကောလင်းမှလည်းချိန်နေတယ်အဲ့ဒီပဲလေလိုလာအဲ့ဒီမှာရှိရလူနဲ့ချိတ်ဆက်မယ်။နောက်ကျွန်တော်ဒီလိုက်မှာတခါလေးပြောသွားချင်တာကရှင်တန်းမှာရောက်နေတဲ့စစ်တီညူကုံမောင်နှမတွေတဲကဘုံမှုတွေပေါ့နော်အနည်းဆုံးဘုံမှုလို့ဟိုပါပေါ့နော်ဟိုတိုင်ရင်မှုလို့ပေါ့နော်ဟိုအဘာလေးလို့အဘာလို့ပေါ့နော်ဟိုကျွန်တော်လိုက်တွေကိုတကယ်လို့ကြည့်ခွင့်ရခဲ့တယ်ဆက်သွယ်ခွင့်ရခဲ့တယ်ဆိုရင်ကျွန်တော်ရဲ့ဖုန်းနံပါတ်လေးကိုဆက်သွယ်ပေးကြပါကျွန်တော်အဲ့ဒီတိုင်းရလိုက်အသီးသီးလိုက်နောက်မှာကျွန်တော်နောက်မှာအများရန်လူနေတဲ့အကိုကြီးရှိတယ်အဲ့ဒီအကိုကြီးကလူချင်းသေးတယ်ဆိုရင်ကျွန်တော်မြန်မာပြည်တပြည်လုံးမှာရှိနေတဲ့ပေါ်တော့စစ်စင်ရေးဖြစ်နေတဲ့နေရာတွေကိုကျွန်တော်တက်နိုင်တော့ကျွန်တော်လူပေးဖို့စဉ်းစားထားတယ်။နောက်တော့ဇီဝိတတတပေါ့နော်အခုဆေးရုံနေမှာလဲကျွန်တော်လူဖို့ကျွန်တော်စဉ်းစားထားတယ်။ဒါကကျွန်တော်အလူခံနေရလဲမဟုတ်ဘူးကျွန်တော်တစ်တော့မှာလဲလူမကန်ဘူး။ဘယ်မှာမှလူမကန်ဘူးစင်နာရှိရင်လူတဲ့ဟာကိုရောက်အောင်သွားဖို့လုပ်ပေးမယ်။ကျွန်တော်ရဲ့အစီအစဉ်နဲ့ပေါ့နော်။အဲ့တော့ကျွန်တော်တို့ပြောချင်တာကျွန်တော်တို့ကအမှန်တိုင်းပြောလို့ကြတော့ခမအစိုးရတွေဗျာမြန်မာနိုင်ငံရဲ့190 institution တက်မတော်ကြီးလေဗျာဟုတ်တယ်မလားဘယ်လိုလုပ်ကြဆုံးမှာတော့ဟမ်ဘလို့လို့ကြဆုံးနိုင်မှာတော့ဟိုကောင်တွေကအစံကိုတက်နေတာခမတောင်ကုန်းတကုန်းကမယ်အစံတက်တဲ့ကောင်တွေအစင်းစင်းတဲ့ကောင်တွေပဲစဉ်းစားကြည့်ကြည့်နောက်ဆုံးဒီကောင်တွေခွေးလုံးတော်လို့ကန်ချခံရမှာအဲ့ဒီ PDF အပါဝင်လက်လက်ကန်တောင်းချန်သူအားလုံးဒီကောင်တွေကျွန်သွားပြီးနှုတ်လို့မရတော့ဘူးဒီကောင်တွေကျွန်သွားပြီးဒီကောင်တွေလုတ်ဒီကောင်တွေအကုန်လုတ်လိုက်ပြီးပြီနော်သူကဆိုတရုတ်က10 20ခုစစ်စင်ရင်းမှာတရုတ်ကသဘောတူလို့လုတ်တယ်ပဲဖြစ်ဖြစ်လုတ်ချင်းတယ်လို့လို့ကျုပ်တို့နိုင်ငံတော်ဦးမင်းအောင်လှိုင်အဘကကြိုကြီးနော်ကျွန်တော်တို့ကလုံးဝဒီကောင်တွေတကြမ်းမှာမပေးနိုင်ဘူးဒီကောင်တွေကျွန်တော်တို့ဗျာမြက်ကိုလေမြက်6000မကြံချင်ဘူးအဲ့မြေတွေမှာကျွန်တော်တယောက်တည်းနဲ့ပြောမယ်ဆိုရင်မြက်ပေါက်နေတဲ့6000မကြံချင်ဘူးဘာလဲဗမာနိုင်ငံမှာနေတဲ့ဗမာပတ်စံမသုံးဘူးလို့ဗမာလူမျိုးမလာရဘူးလို့ဟာအဲ့ဒါသမီးသက်ကျွန်တော်တို့အဘောက်တော့
အဘောက်တော့နရွက်ကိုသရွေးဆွတာပေါ့ကျွန်တော်တို့မျက်နှာလီးနဲ့ထိုးခံရတာကျွန်တော်တို့ဗမာတွေအကုန်လုံးပြည်တော်စုမြန်မာနိုင်ငံပြည်တော်စုမြန်မာနိုင်ငံတော့ပြည်တော်စုမြန်မာနိုင်ငံလေဟုတ်လားပြည်တော်စုဘိုးဘန်လေကျွန်တော်တို့နိုင်ငံပတ်စံကျွန်တော်တို့သူတို့ကြတော့ကျွန်တော်တို့တက်ကတူတွေမှာလာတက်တာလေကျွန်တော်အလုံးအမုန်းပြောတာမဟုတ်ဘူးเนาะအခုကျတော့ဘာလို့သူတို့ကကျွန်တော်တို့လာပြီးတော့လူပါလာွားတာဟုတ်လားဟမ်မြန်မာလူမျိုးမနေရဘူးလို့ပါသူတို့ပါတယ်အဲ့နေရာကျွန်တော်အဲ့ကြောင့်လည်းပြောတော့တော်တော်ဒေါ်ပေါက်တာကျွန်တော်မနေ့ပြန်အောင်ပြောနိုင်မှာမလားမသိဘူးเนาะမနေ့ပြန်တော့ပြောမှာပါကျွန်တော်နှစ်သိပဲဆိုတော့စူးစမ်းပြီးတော့ပြောမှာပါကိုယ်နိုင်ငံကိုယ်လူမျိုးတွေအတွက်เนาะဟုတ်တယ်သူတို့နဲ့လာမပြောနိုင်နဲ့သူတို့နဲ့ပြောရင်ကျွန်တော်ကိုမချစ်ရပဲကျွန်တော်စကားလည်းနားမထောင်တော့တာပဲဘာလို့လဲသူတို့အောက်မှာပဲသွားပြီးလောင်နေတော့တာဘာအနစ်သာရမှမရှိဘူးအာဒီကောင်နေစောက်ယူနေဖြစ်သွားလိမ့်မယ်ထားလိုက်လွတ်ပေးလာလိုက်เนาะเนาะအခုတော့အချင်းတန်းလာပြီအချင်းရောက်လာပြီเนาะ2024ဘာလို့ဒီနေ့ဒီလိုက်ဘာလို့တက်ပြောလဲအချင်းရောက်လာပြီเนาะတရက်နေ့မနေ့ပြန်ရောက်ပြီ12နာရီကျော်ရင်ဒီဘက်ကကန်ချယုံမယ်ဒလိတ်ကောက်ကွေးနဲ့ကြမှာဒီကောင်လေးခွေးကြမှာတိလားခွေးတွေခွေးကြမယ်အချင်းရောက်ပြီเนาะနော်ဟုတ်ပါဘူးကျွန်တော်ကပြန်ကျင်တာကိုပြောတာမဟုတ်ဘူးလိုက်ကကြသွားမှာရဲ့အမားတို့ဒီကညီကုံမောင်နှမရဲ့လေအကျိုးလည်းမရှိဘူးဗျာဒီကောင်လေးအမားတို့သူတို့ဥပိ္ပခာပြူလိုက်ကျွန်တော်တော့ဥပိ္ပခာပြူပလိုက်တယ်ဘာမှနာမနေတဲ့ဒီကောင်လေးပြောချင်တာပြောဒီကောင်လေးကြိုက်တယ်လို့ပြောပါဗျာနော်အဲ့ကြောင့်မို့လို့နော်ចောင်းကြရေမကုတ်ဘူးចောင်းကြရေမကုတ်ဘူးဆိုတဲ့စကားအလကားမဟုတ်ဘူးအဲတက်မတော်နှစ်ပေါင်း90ဒီလောက်တည်တက်လာတာအခုဒီကောင်လေး10 20ခွန်မှာဝယုံ3ခါဖြစ်နေပြီဟမ်ရင်နိုင်ပလန်းလာပြေးကြရမလို့တရုတ်ပဲဘောသွားရှင်ကြည်ပြင်းလာဟိုမှာမသိပါဘူးရှင်ကြည်ပြင်းစောက်ဆင်းတော့ဒီကောင်းလေးကိုမတွေ့ပါဘူးသိရမလားနော်ဘောသွားပြေးဆုံးအောင်မလို့ဘွားတွေခါနေတာခွေးကန်ကန်အောင်မှာဒီကတက်မတော်ကခွေးကန်ကန်ချအောင်မှာနော်ဒီနေ့30မှာနော်ဟိုမှာ30လို့လာချိုးလို့မှာဘာကြီးလည်းမသိဘူးလေဖြူအောင်ဦးညပြန်သွားရတယ်သိလားမသိတော့ဘူးတို့ကောင်းလေးဘာမှမသိတော့ဘူးနော်ကြရားမှာဘယ်လောက်လဲကျွန်တော်ပြောနေတော့ကြရားထန်တလန်လို့ဖြစ်သွားမယ်လို့ဟမ်တစ်ပင်လောလောဟိုလိုကျွန်တော်တို့ဗရောက်တွေပါတမလန်းလို့ပါအဲ့လိုတစ်ပင်ကြီးမှလာအောင်းညိုချားထလိုက်တာတစ်ပင်အထဲကိုကျွန်ဝင်ပြီးအဲ့တစ်ပင်မှာမီးလောင်တာလူတော့မပြောနဲ့တော့လူမပြောနဲ့အဲ့ဒါလက်တွေဟိုမှာပုံးဆက်တာလားခရယာညီလေးကညီကိုမောင်နှမတွေရှိရဟုတ်တယ်ရှိရတိတယ်လိုက်ရဘသူတွေတက်မလဲမင်းတော့ကိုဟာလေတယောက်တချို့ဆိုရင်ဥပိ္ပကပြုတ်လိုက်ရူးသွားလိမ့်မယ်ကျွန်တော်သဘောပေါက်တယ်ကျွန်တော်ဇော်ဖုံးနိုင်တယ်အဲ့ဇော်ဖုံးနိုင်တယ်ဘသူမှလည်းမင်းကျွန်တော်နာမည်နဲ့တလုံးပဲကွာဇော်ဖုံးဝင်နော်အချင်းကြမြင့်လေလေဒီကောင်လေးဘွားအချင်းကြမြင့်လေလေနေမြင့်လေအယူရှင်လေဗျာသိတယ်မလားအဲ့ဒီတိုင်းရင်းသားတွေကဗရက်တွေတနာဘုတ်ကောင်တာ PDF ညီလေးတွေညီမာလေးတွေသူတို့ဘာမှမလုပ်နိုင်တော့ဘူးသူတို့ဘွားဆုံးသွားပြီဒီတိုင်းရင်းသားလက်နက်ကိုင်ရေဦးတွေထဲမှာသေဆိုသေးရှင်ဆိုရှင်လှုပ်ဆိုလှုပ်မလှုပ်စရသူတို့ဘာမှတော်လန်ခွင့်သူတို့ပြောတဲ့မြမတက်မတော်တော်လန်ပဲပြောတာမြမတက်မတော်အရင်မတော်လန်နဲ့မင်းတို့ရောက်ရှိနေတဲ့ TNN တွေတို့ KIA တို့ KNU တို့နော်အဲ့ဒါမင်းတို့ချင်းပြည်နယ်တို့မှာရခိုင်တို့မှာပေါ့နော်မင်းတို့ရောက်နေတဲ့လက်နက်ကင်တောင်းချမ်းသူတွေအင်အားဘလောက်မှမရှိဘူးမင်းတို့အဲ့ဒါကိုအရင်တော်လန်ကြည့်လိုက်မင်းတို့ PDF တွေနော်မင်းတို့ PDF တွေအဲ့ဒါကိုတော်လန်ကြည့်လိုက်အဲ့ဒါမင်းအိုက်ကောင်နဲ့တစ်ချိန်ချင်းဗရိုင်းဒီစားတော့မှာဗရိုင်းဒီအခွက်တွေလာမှာယူချင်းအောင်ဆောင်တော့မှာယူချင်းအောင်ဆောင်ပြီးတော့အဲဦးမေအောင်နိုင်နဲ့လို့ဘာလို့ဟိုလူပြောခိုင်းဒီလူပြောခိုင်းနဲ့ဖေးဘောလာမှာအောင်မှာမင်းတို့ PDF လေးတွေကဘာမှမဟုတ်ဘူးမင်းတို့ကနောက်လိုက်ငါကွာမင်းတို့မရိုင်းချင်ဘူးကွာဒါပေမဲ့ပြောရမယ်ခန်းကြီးတို့ဒါမင်းတို့နောက်လိုက်ခွေးတွေဖြစ်သွားပြီနော်မင်းတို့တက်မတော်တော်လန်ဆိုတာမင်းတို့တက်အစာပေါင်းပြောင်များဆိုတာနှစ်ပေါင်း90တဲကလွတ်လပ်ရေးရတဲ့ကမွေးဖွားလာတဲ့ဒီတူရှင်တွဲပြီးတော့မှတက်မတော်နဲ့ဖြစ်လာတဲ့လက်နက်ကင်ဖွဲ့တော်တက်မတော်ကိုမနိုင်တာမင်းတို့ဘယ်ကနေနိုင်မှာတော့ဟမ်မင်းတို့ကအနေနဲ့ရရမှာပန်းပွဲတော့ဆိုလဲမှာပြင်ဦးလဲမှာအစိုးတော်တွေလာလို့ရုပ်ရှင်မင်းသားတွေတရုတ်ဆောင်တွေလာလို့နော်အခုလဲပြောလို့ပါလို့ခုံလို့ပေါက်လို့ကလို့မင်းတို့ဘွားတွေကွာမင်းတို့နော်တော်ရဲမှာမင်းတို့ဘလို့ဘွားမျိုးတွေနဲ့ရင်ဆိုင်နေရတော့ဟမ်မင်းတို့ချမ်းချမ်းပြုတ်ပြုတ်နဲ့နော်မြမတက်မတော်ရအောင်မအနှွေးတွေပါနေနဲ့1025ပစ္စည်းအလုံးချုံထုတ်ပေးထားတာတောင်မှရှမ်းမြောက်တို့ကြရတော့မလုံလောက်ဘူးမင်းတို့ဘွားတွေဘလို့တိုက်မှာတော့အေးမင်းတို့မွေးရစေပါစုထားတာဟုတ်လားမွေးရစေပါမရှိပါဘူးလို့ပါတော့ဟိုမှာတခြားလိုက်မှာပြောတာတွေ့တယ်ငါရည်ရှင်လို့မွေးရစေပါမရှိဘူးတဲ့လက်တွေ30မှာမွေးရစေပါဘိန်းနေရှိပြီးကြောင်နေတာငါတို့ကလည်းပြောပြီးပြီ PDF မတွေသူတို့ကိုသူတို့ဘာမှလည်းမသိတော့ဘူးသူတို့တက်လို့လည်းမသိတော့ဘူးတက်မလို့လည်းမသိတော့ဘူးသူတို့ကသူတို့ကြောင်တောင်တွေကိုဖြစ်နေတာเนาะเนาะအဲ့အရာကိုပြောပြတာမင်းတို့ကမင်းတို့ဖြစ်ချင်ပြေမင်းတို့ဟိုလိုင်းပေါ်ကနေလေးသလား PDF တွေက line PDF တွေကအမှန်တိုင်းပြောရင် line ပေါ်မတရေဘူးငါမင်းတို့တတိရှိတယ်ဆိုရင်မင်းတို့ PDF တွေကမင်းတို့ဘုံငကားဆိုတဲ့ကောင်မှငါလိုက်မှာတက်ဆွေးနွေးခိုင်းလိုက်ဘုံငကုတ်ဆိုတဲ့ကောင်ဆွေးနွေးရတာ
ငါတက်မတော့အဘသားကွာဦးမေအောင်လည်းဖေးခေါ်တယ်ကွာငါလိုက်တယ်ပြီးမင်းတို့ PDF ကိုမကြောက်လို့ငါတို့ပြောရတယ်ဟမ်ငါ့ကိုလောက်ချင်မလို့ဟုတ်လားအေကတသောနာပါအေရွာမှာမင်းတို့ PDF သုံးအောင်မိသွားတာဟုတ်လားပြင်ဦးနေတော့ကပ်ဖို့မပြောနဲ့ပြောရင်ရိုင်းမယ်ဖင်းတဲ့စပုတ်နဲ့မကွဲဘူးဖြစ်သွားမယ်တစ်ဆက်တည်းဖြစ်သွားမယ်နော်ငါ့ကိုရေတရကုန်းလာခဲ့တော့ပါတို့နဲ့ဟမ်ပါအေရွာမှာမိသွားမင်းတို့ PDF တိလားမလာနဲ့မေးမေးလင်းနေရရက်ဝတ်တွေအကုန်လုံးနဲ့မင်းတို့ဘယ်မှာဘာလို့ဝါနဲ့မင်းတို့ချက်ချင်းဆွဲဖမ်းမှာပြင်းဦးလဲမှာတိလား။ဟောမင်းတို့ပြောလို့မင်းတို့အသားလေးပန်းပွဲတော့မှာလိပ်တာလိုးပါတယ်ဆိုပြီးတော့လာပြီးတော့လာကြည့်လိုက်။နော်လိပ်တာလုံးပါတယ်ပေါ့ကွာ။နော်လာကြည့်။လာပြောလာဆိုလာကလာတော့လာစားဘာမှမဖြစ်ဘူး။လောက်ကြံကြည့်လိုက်လေ။အရက်ဝတ်တွေနဲ့အများကြီးဒီလိုမနှွေးတဲ့ဂျိုင်းချာမှာပြင်စလို့လေးညက်ပြီးတော့မှတလန်းဝင်တလန်းထွက်မှာလေလူလင်းကားလောက်ထားထားတာ။တိလား။မင်းတို့လှုပ်ပြီးတော့လှုပ်ကြံသွားတယ်မိပြီရှိမှာဟမ်မင်းတို့ကမင်းတို့အမှရေတရောက်ကုန်းတော့မှထုံးဖို့လို့လာပါလီစိုးရွာလာပါလေခင်လေးတွေတို့ပါတို့ဖွင့်လာတဲ့နေရာမှာတော့မင်းတို့မိအောင်ဖမ်းလို့ရတယ်ပေါ့လားနော်မင်းတို့ပြင်ဦးလို့ဆိုပြင်ဦးလို့မြို့ဘိုးအစွန်ပြားမှာဟိုဘက်သွားပြီးတော့ဗန်မွေးတို့ပါဟိုဘက်လာတော့မှနေပြီးတော့မှဖင်ရမနေနဲ့နော်မဟုတ်ကိုကစေတနာနဲ့ပြောတာပန်းကြံပွဲလုပ်နေတယ်လုပ်ပလေသေးကျွန်တော်တို့ပြည်သူတွေပြောတာအောင်မြင်ချင်းတယ်နော်အဲ့တော့ကျွန်တော်တို့ကအခုဒီနေ့နှစ်သူတို့ပြောတယ်2024ရောက်တော့မယ်နော် PDF တွေကတိုင်ပတ်သွားပြီ PDF တွေကစုတ်စူးစားယူကျွန်တော်တို့88တောင်းကလည်းတစ်ချိန်ကြုံခဲ့ဘူးတယ်နော်ဘာဖြစ်လဲတိုင်းသားတွေပဲသူတို့ပဲလက်နက်အင်အားတွေပြည်ပရဲ့အထောက်ပံ့တွေရသွားတယ်ဒီ PDF တွေဘာရတော့ဟမ်ခရီးမှာကျွန်တော်ပြောပြီးပြီလေဟိုတစ်ခါလိုက်မှာကျွေးတာယူပေးတာစားဒါမလုံးနဲ့ဆိုမလုံးနဲ့ဟမ် PDF ဘာမှစိုးမလို့မရဘူးအခုစကိုင်းဘက်မှာလဲဟိုဘက်မှာလဲ PDF ချင်းချင်းပြန်တက်နေတယ်ပခုတ်ကူဘက်မှာလဲနော်မင်းတို့ဘုံကြီးကျောင်းတွေလည်းဝင်ခိုးနော်ဘုံကြီးကျောင်းတွေရေစုပ်ရရေစက်ပြောဘာမှအိုက်ဘက်တွေလည်းဘာမှမသိဘူးရှုပ်ချက်ခတ်နေရပဲနော်မင်းတို့ PDF ချင်းချင်းနဲ့ပြန်တက်နေပြီမင်းတို့ကဘာနဲ့ကြိုက်တယ်သီလားငါကြားတယ် PDF ကအဲ့10ရောက်လောက်နဲ့တနက်တွေနဲ့ရွာတွေကိုဝင်လာပြီဆိုရင်ညောင်းညောင်းโอ้โอ้ขวยรองจองเราไม่อ่อเยอะอูเด้ฮะอกลงมีไม้ไอ้ใหญ่ไต่นี่น่ะแหละฮะมึงโนไอ้โหหานี่มาตันน่ะไม่เยินแน่ก้าวมึงโนปะกอกกูโหลใหญ่โนเบ้มาฮะไอ้มาจองมวยละโหลจองอ่ะเอ้าขวยมวยละโหโหโหไอ้โหลหอนเห็นเรามาไอ้ขวยรองมาไม่อ่อเยอะอู PDF 10รอบแล้วไปวนล่ะตะนั่นเนี่ยมึงโนไอ้อ่ะจอกเตียมุโหลบาเลยอานาชินโหลไอ้อ่ะบาเลยสิตะโหอานาชินมึงโนမပြီးတော့ဘူးလားကိုကိုကြီးเจ้าမနဲ့ပြန်မဟုတ်ဘူးတပတ်ကပြောမယ်ဒါပါသွားလို့ကျွန်တော်29ရက်နေ့ကကိုကိုကြီးเจ้าကိုကျွန်တော်ပြောတာနော်ကျွန်တော်ကအเจ้าမဲပြောခဲ့တာမဟုတ်ဘူးအဲ့နေ့ကလေအခုကိုကိုကြီးကို30ရက်နေ့မှာပါတီထောင်ခွင့်ယူရေးစီရပေးလိုက်ပြီဒါပေမဲ့ဘလို့နီးနဲ့ပေးလဲဆိုကျွန်တော်လည်းတကွက်တော့ပြန်စဉ်းစားထားတယ်ဒါပေမဲ့ကိုကိုကြီးရဲ့စိတ်မြေကိုကျွန်တော်ပေါ်မှာနော်ကျွန်တော်အကုန်လုံးလေ့လာပြီးပြီနော်ကျွန်တော်ဒီနေ့မပြောသေးဘူးမနေ့ကမှကျွန်တော်တပတ်ကပြောမယ်ကိုကိုကြီးရဲ့အကြောင်းကိုကိုကြီးဘာအောင်လဲဆိုတာပြောမယ်ကိုကိုကြီးကဇင်မာအောင်နဲ့ပြောတာနော်စကားတွေအများကြီးရှိတယ်နိုင်ငံရေးကတော့ချုပ်ထွေးတယ်နိုင်ငံရေးကအညံ့ညစ်ပတ်တယ်ကျွန်တော်တို့အဲ့လောက်ထိတော့အတိမ်နဲ့ကိုမလိုက်နိုင်ဘူးလက်မခံဘူးဆိုလက်မခံဘူးပဲဒီ88ကကောင်းလေနော်တရောင်းသားတွေခုချိန်ကြီးចောင်းသားနေတဲ့ကောင်းလေចောင်းသားတရောင်းသားတွေနော်နော်အဲ့ကြောင့်မို့ကျွန်တော်ဖော်မယ်ကျွန်တော်မှချက်တက်တွေအကုန်ညာပြီးသားမဟုတ်ရင်ကိုပြောတဲ့စကားကိုတာဝန်ယူတယ်နော်ဒီကောင်းတွေကိုကျွန်တော်တို့ကပွင့်ရင်ပြောမယ်ဆိုလုံးဝလက်မခံဘူးမြောက်ခွန်ညူကတက်ပြောမလို့လားမသိနော်အဲ့တော့ကျွန်တော်သူ့အကြောင်းမပြောသေးဘူးအဲ88မင်းတို့88တွေကမင်းတို့တွေလှုပ်လိုက်လှုပ်လိုက်တာတိုင်းရင်းသားတွေကနော်လက်နက်ကင်ဖွဲ့စည်းတွေအင်အားတောင်းသွားတယ်မင်းတို့ဗမာတွေပဲတည်သွားတာဝင်သွားတာနော်နော်မင်းတို့ဗမာတွေပဲပြည်ပုံကချသွားတာဘုံမသိကိုမသိမိဘတွေရင်ကျိုးပလက်နဲ့ကြံ့အဲ့ဒါလဲစောင်းမှန်ပြီအခုကတော့ရန်ကုန်တို့မန္တလေးတို့ကနည်းနည်းပါတဲ့လူတွေကရှိပါတယ်တောထဲတောင်ထဲကဟိုးသခိုင်းတို့မကွေးတို့ကလူတွေဘုံမသိကမင်းတို့ကသူများတနက်ပေးမှမင်းတို့ကံရပြည့်ရတာမင်းတို့စောက်မင်းတို့ဘယ်သူတနက်ပေးဝဲထားတော့မင်းတို့ခုစကိုင်းကနှခုတ်ဆိုတဲ့ကောင်တော်ကိုပိုင်ဆုံးဖြတ်ခွင့်ရှိလားငါ့ကိုပြောလိုက်ဟမ်ကိုပိုင်ဆုံးဖြတ်ခွင့်ရှိလားမင်းဘလောက်မိုက်မဲ့သူများတန့်ခံရမှာမင်းတို့ဘာတော်လန်ရေးလဲဟမ်မင်းတို့ခုမင်းတို့ပြောတယ်မင်းတို့တင်ထားတဲ့ NUG အစိုးရဇင်မာအောင်တို့ဇော်ဝေဆိုးတို့အခုဘာလဲပန်ဆယ်လိုတို့ထားပါပန်ဆယ်လိုတို့ဟိုဟာတွေအလူခံတဲ့ကောင်မတွေနော်ဟိုဟာလွင်ကိုလက်တို့ရီမုံတို့စောက်ရက်သမားနော်ရက်သမားတိတ်ခါကြတယ်ငါရက်တော့တော့ဆိုရက်သမားလို့တော့မပြောချင်ဘူး
အရသမားဆိုတာလို့မူးယူရန်ကားပြီးချုံမလို့ဘူးအဲ့ဒီလူတွေအကုန်လုံးမင်းတို့နဲ့မြန်မာပြည်ထဲမှာဘယ်နေရာမှာလာတွေ့တော့မင်းတို့အခုရေးတဲ့ကောင်ဘာလဲကောင်တက်ကြီးမုတ်စိတ်မွေးနဲ့သူ့ဘရသာလို့လို့ဘာလို့လို့သူများများကြောက်ခိုးတဲ့ကောင်ငကုတ်ဆိုတဲ့ကောင်ခေါင်းဆောင်တက်လို့တယ်အိုးရောင်းတဲ့ကောင်ကဟမ်ဟိုကောင်ကလုံဆိုလဲအဲ့ကောင်ကိုမင်းတို့ခေါင်းဆောင်လို့တယ်ဟဲ့ကရင်ပြည်ထဲမှာဆိုငဆွဲတဲ့ဆယ်တန်းတော်အောင်တဲ့ကောင်ဟမ်မင်းမလို့မင်းမရနဲ့ပြောတဲ့ကောင်ဟမ်မင်းတို့ရဲ့မင်းတို့တော်လန်ရဲ့မင်းတို့ຫນွေဦးတော်လန်ရဲ့တို့ CRPH တို့မင်းတို့ NUG အစိုးရတို့ဘာတို့อ่ะမင်းတို့ရဲ့ခေါင်းဆောင်တွေอ่ะအဲ့ကောင်နေလားမင်းတို့မြန်မာပြည်ထဲမှာတော်လန်နေတဲ့ထက်ထက်မြတ်မြတ်ရှိတဲ့ခေါင်းဆောင်ဘယ်ကောင်ရှိလဲဟမ်မင်းတို့လက်နက်ကင်ပြီးတော့တက်ကြီးဆိုတဲ့ကောင်ဘယ်မှာလို့မုတ်စိတ်မွေးတွေနဲ့သူ့ဘက်ရာသာလို့ဘာလို့နဲ့ဝင်လာမင်းတို့อ่ะအတက်ကြီးမင်းတို့ခေါင်းထဲမှာချီးပဲရှိရယ်နော်မင်းတို့နိုင်နာမှာအာဘုန်းငါးဆိုအပလင်းငါးပါအေယာငါးပါဘာလည်းမသိပါဘူးအေယာငါးကတော့ဟိုညီလေးပါထားပါနော်ဘာလို့နိုင်နေဘယ်တော့မေးလိုက်သူတို့ဟမ်ဟမ်ဘယ်ဟာဘုန်းငါးဘာလဲဘုန်းငါးမိမွေးပါမွေးနာမည်ပေးပေါ့ဇော်ဘုန်းကြီးဆိုဇော်ဘုန်းကြီးပေါ့ဘာဖြစ်တော့ဟမ်ဘာလဲဘုန်းငါးဘာလဲတက်ကြီးဘာလဲငှက်ကြီးဘာလဲဂလုံကြီးဘာလင်းကြီးလင်းရှူကြီးရှူပြန်ကြီးစင်ကြီးပါညာခင်းဆက်ဆက်မှာမြန်မာပြည်မှာသူရဲကောင်းနေအဲ့လိုမရှိဘူးဘရင်တော်နဲ့အနော်ရတာကျန်စစ်သားအလောင်းဘုရားဥအောင်စေရဟုတ်လားနမတီတီညင်ငင်နဲ့မင်းတို့ခဲ့ကြမှာမြန်မာပြည်ဘာဘုံငကလီးို့ငကလားမင်းတို့ဒီညတညပဲဆဲခွင့်ရှိမှာနောက်နေ့ဆဲလို့မရတော့ဟမ်ဟမ်ဘာငကလဲငကဘုံငကအဲမင်းငကမင်းကရင်ရမင်းငါလုံးမတက်ချက်လောက်ဆင်းရှိတဲ့ကောင်ပြန်ပြောလို့ရလားစောက်ခွက်ပါစောက်ပြတ်သွားမယ်နရွက်ကိုပါတစ်ဖက်ပြတ်ပြီးတော့မင်းတို့အချင်းနဲ့တို့စားပိုက်လိမ့်မယ်နော်ရတယ်ဒီကောင်လေးကိုမှတ်သွားမပြန်နဲ့ကျွန်တော်ပြောတာနော်နော်အဲ့တော့မင်းတို့မင်းတို့တော့မှနရွက်ဖြတ်ပြီးတော့မှလူဘွားမှာမင်းတစ်ဖက်တည်းနရွက်မှာပါပဲဒီလိုဖြစ်သွားမှာဒီလိုကြီးစောက်ခွက်ကကြက်သိမ်းကြီးစောက်ခွက်ဖြစ်သွားမှာဟမ်မင်းတို့အခုမြန်မာပြည်ထဲမှာတက်မတော်ကိုတော်လန်နေတဲ့ဆိုတဲ့ကောင်တွေထဲမှာတိုင်းရင်းသားအေးအေးကိုမပြောနဲ့မင်းတို့ဗမာတွေကဘဲကောင်သူရဲကောင်လဲလို့မင်းတို့ PDF တွေကမေးချင်တာဘဲကောင်ကဘယ်လောက်ထိမင်းတို့မြို့သိန်းတာလို့ပြောတယ်မင်းတို့ PDF တွေအခုဆိုင်ဘယ်မြို့သိန်းတုံးလို့ဟမ်မင်းတို့ကဆွဲရန်ကုန်သားဆိုတဲ့ကောင်ရန်ကုန်ပြန်လာသိမ်းလားပေတော့မယ်ကော်ကရစ်သူ့အဖေဦးမအေးဆေးဝါပါနော်လက်နောက်တစ်ဖက်ပြတ်ပါလားဘယ်တော့ပြေးပြီးတော့ဆေးကုနေရပြီနော်မင်းတို့ပမာတွေတကက်ကောင်တွေမင်းတို့ချီပရိန်နေချီပရိန်နေချီပရိန်နေမင်းတို့နော်ငါပြောရင်နာမှာပေါ့မင်းတို့အမှန်နေဟိုခါတာဟိုဆက်မှာပေါ့မင်းတို့ငါမင်းတို့စားတဲ့ပတ်တာလေးမင်းတို့ကအနာရှိတာဟိုမင်းတို့ဘယ်တူတလူငါတမင်းသွားလို့လို့ရလားဟမ်ကရင်နယ်မှာမင်းတို့တူတလူငါတမင်းသွားလို့လို့ရလားကရင်နယ်မှာပလောင်နယ်မှာပြည်ရဲ့ဖနောင်းကဖင်ကောင်းတဲ့တော့ဝင်သွားအောင်ပဲမင်းတို့ကကိုယ့်ဗမာလူမျိုးတိုင်ဖို့မထားဘူးကိုယ့်နိုင်ငံတိုင်ဖို့မထားဘူးမင်းတို့ဒေါ်စီစီလက်ထက်တော့ဟောပြောပဲမြန်မာနိုင်ငံလားဗမာပါလေဟမ်အနာဒီအလန်နဲ့ဖြစ်ပြနေတာဟမ်မင်းတို့တိုင်းပြည်ဖျက်လို့ပြန်မှန်းမသိနော်တိုင်းပြည်မဟုတ်ဘာသာသန္တာအကုန်ဖျက်သွားတာအဲ့ဒီဥစ္စာကိုနိုင်ငံရေးညင်ပြန်လုပ်ရမှာမြန်မာနိုင်ငံမှာမျိုးတွေရှိတယ်မျိုးတွေမှာဘုံကြီးကျောင်းတစ်ကျောင်းသုံးကျောင်းထားပြီးတော့မှအခုလိုဘာကကျောင်းတွေတချို့ဘာကလှုပ်ရှားတဲ့ကျောင်းတွေမဟုတ်ဘူးဆရာတော်ဦးဝိသာရတို့ဦးဘာလဲဦးဝိသူရတို့ဘာလို့ ਨੇ ပတ်သက်တဲ့နိုင်ငံကိုချစ်တဲ့လှုပ်ရှားတဲ့ဥစ္စာမဟုတ်ဘူးခိုင်မာတဲ့ဥစ္စာ ਨੇ အမျိုးကိုချစ်ဖို့နိုင်ငံကိုချစ်ဖို့တိုင်းပြည်နဲ့ဘာသာတရားကိုချစ်ဖို့အတွက်ကိုမင်းတို့ပြန်လုပ်ရတော့မှဒီတိုင်းပြည်ကဒီဘွားကြီးကငါးနှစ်လေးရတာအကုန်ဖျက်ဆီးသွားတာနေပေါင်း90လောက်ကိုအမျိုးဘာသာသာသနာကိုချစ်ဖို့စောင့်ရှောက်ဖို့အမျိုးဘာသာသာသနာမှာလည်းမဟုတ်တာလှုပ်ရှားတဲ့ကောင်တွေလည်းရှိတာပဲနော်မပြောလို့သူ့ဘာသူလှုပ်ရှားရင်သူတို့ဥပဒေပိုင်းဆိုင်ရာသူတို့အရေးယူနော်အရေးယူလိမ့်စေဘာမှမဖြစ်ဘူးနော်ကိုတိုင်းပြည်ကိုနိုင်ငံတကယ်ချစ်တဲ့ကောင်ဘာမှလှုပ်မစားဘူးလှုပ်ရှားစရာကြောင်းလည်းမရှိဘူးကိုတူးကိုချွန်နိုင်တဲ့တတိရှိရတယ်ငါယောက်ျားငါဘယ်ပုဂ္ဂိုလ်လူတဦးတယောက်ရဲ့ပုဂ္ဂိုလ်မှအမိကိုမပြုတ်ဝဲနဲ့ငါဘွားငါယက်တည်နိုင်တယ်ဆိုတာပြရတယ်ငါတို့စီးရပလီကပြီးွားရင်ငါတို့ဒီတိုင်းမှာမှမရှိတော့ဘူးနော်ငါတို့ဦးလေးတွေလည်းပြောလို့ရတယ်ဒီရစီပတ်စဉ်73တို့ပါတော့ငါတို့ပတ်သက်ဆက်ဆက်တွေအများကြီးရှိတယ်ငါအဖေတော်မှဦးမေအောင်လိုက်ရှိမှမြေခွက်တို့ခွက်မတောင်းဘူးပါဘူးဆိုနေမှဘာလို့လှုပ်ရှားမှာတို့နော်ကြားကြောင်တိုင်းပြည်အချို့မင်းလုပ်တဲ့လူဟာစပြီးတော့တက်မတော်ဌာနဆိုင်ရာအစင်းစင်းရလူတွေအားလုံးကျွန်တော်ပြောနေတာဒီအပြုသဘောတွေကျွန်တော်အပြစ်မမြင်နဲ့နော်တမတော်မှာလည်းပြင်ရမှာပဲကိုညီကိုမောင်နှမတွေတမတော်သားတွေပေါ်မှာထားတဲ့စိတ်တွေဟုတ်လားတော့အမှန်တရားကိုပြောလို့မကြိုက်ဘူးဆိုရင်တော့ခင်ဗျားတို့လာတက်လိုက်ဗျာလာချိန်မျိုးလာဖမ်းလိုက်
အဖမ်းခံလိုက်မယ်ရှင်းရှင်းလေးဟုတ်ဆေးရတော့ထားရဗျအနေမကောင်းသေးဘူးကျွန်တော်မတက်ဘူးဆိုပြီးတော့ပြောတာဖုံးဆက်တာမခံနိုင်တော့လို့ကျွန်တော်တက်လာတာခြေတော့မှာတော့တခါမှခြေရေးမစုဘူးကတော့ပါခြေရေးဆိုတာကျွန်တော်ချွေးထွက်လာလို့ငုတ်သွားမှကြောက်လို့အဲ့တော့ကျတော့ကိုတိုင်းပြီကိုနိုင်ရကိုလူမျိုးတို့ကောင်းသားရေးကိုပြောနေတာနော်ဘာမှမလို့ချင်ဘူးသူများလိုမျိုးဟိုလူကြီးကြီးရရမှာဒီတိုင်းမှုနဲ့ကပ်ပြီးတော့မှဘာလို့မှာကျွန်တော်အခုလူနေတဲ့အလူမတန်းဓက်ပုံရိုက်ပေးနေတာကနောက်ကလူနေတဲ့လူကနည်းနည်းတော့မဟုတ်ဘူးတခါလူ350 350 350နဲ့ပုံမှန်လူနေတာလူတစ်ပါးသားကိုပတ်စံအထင်အမြင်သေးသွားမှကျွန်တော်မခံနိုင်ဘူးဒါကြောင့်မလို့ဂွန်ပြူမတန်းလာလေးရိုက်ပြီးကျွန်တော်ကဒါလေးကိုပို့ပေးတာကျွန်တော်အိမ်မှာဂွန်ပြူမတန်းလာကျွန်တော်ချိတ်တော်မချိတ်ဘူးယူခြင်းနဲ့လူယူပြောပြတာအဲ့ဒါကိုလည်းပါကျွန်တော်ဘာချိုးပြောမိုးပြောနေအာဘာဖြစ်တယ်ညာဖြစ်တယ်နေနဲ့နောက်တော့ဒီကိုတခြားလူကထင်တာကျွန်တော်ကြောင်းတက်မတော်ပါကျွန်တော်တမျိုးထင်ချင်ထင်လာသေးတယ်ထင်လာတဲ့လူကရှိသေးတယ်ကျွန်တော်ဆောက်ကူးမဆိုင်ပါဘူးရှင်းရှင်းပဲဟိုတန်းတော့တကားကိုကျွန်တော်ထည့်ပဲပြောတတ်တယ်ပြက်ပြက်သားသားပဲပြောတတ်တယ်နော်လူဆိုတာကောင်းတာလို့တာကောင်းတာဖြစ်မှာပဲမကောင်းတာလို့အခုဒေါ်စုကြည်လက်ထက်မှာနှစ်ပေါင်း90ကျော်တိုင်းပြည်ရဲ့အမျိုးဘာသာသာသနာစာပေရှင်တို့လည်းတိုင်းပြည်တိုးတက်အောင်အမျိုးမျိုးနိုင်ငံသားတွေစီးပွားရေးပိတ်ဆို့ထားတဲ့ဂျာအနေဒီတက်မတော်ကသူ့ကိုအမုန်းတရားကြီးရှိနေတာကိုသူ့ခေါင်းပေါ်မှာအလေးပုံကြသူ့ပခုံးပေါ်သူ့တကိုယ်လုံးမြေကိုဖိထားလို့နေလာတာကိုကြွအောင်ကျွန်တော်ဟိုနေ့ကပြောလို့ဖိလေကြွလေပဲနော်လှုပ်ပေးလာတာဟမ်ဒီ၅နှစ်လေးပေးလိုက်တာဟမ်၅နှစ်လေးပေးလိုက်တာအခုအမျိုးဘာသာသာသနာကိုအခုကျွန်တော်ညီမကျွန်တော်ညီကောင်မောင်တွေကျွန်တော်မခေါ်ဘူးညီမလေးနှစ်ယောက်တည်းရှိတာမခေါ်တာတော့မဟုတ်ပါဘူးကျွန်တော်မခေါ်ရဲတာဟုတ်လားအခုကျွန်တော်ညီမဥမာကျွန်တော်ညီမဒါကျွန်တော်ညီမအရင်နဲ့ကျွန်တော်ပြောမယ်နော်ကျွန်တော်ညီမအခုဒေါ်စုပုံကြီးကိုလောက်ကတိလှုပ်ပြီးတော့ဝှက်တာဂျုံလို့ပြောလိုက်တာပါဟမ်ဂျုံလို့ပြောလိုက်တာအခုငွေကြီးလိုတယ်ဆိုလို့ရှိရင်မပြောရဲဘူးလေအဖေနဲ့ပြောခိုင်းတယ်ဥပမာမဟုတ်ပါဘူးကျွန်တော်ဒါကျွန်တော်ညီမကျွန်တော်မိသားစုဗျာကျွန်တော်ချစ်တာပေါ့တဖင်နဲ့ထွက်ထားတာပဲပြောပြတာခင်ဗျားတို့ကျွန်တော်ဘဝကျွန်တော်ညီမနဲ့ရင်းပြီးပြောလိုက်တာခဏတို့ဒေါ်စုချစ်တဲ့လူတွေကိုပြောတာနော်ဒေါ်စုချစ်တဲ့လူတွေကိုပြောတာဟမ်ဒေါ်စုချစ်တဲ့ចောင်းမတန်းနဲ့ចောင်းထွက်ចောင်းမသာဘူးမေစုပြန်လာမှចောင်းတက်မယ်ဘာဖြစ်တယ်ညာဖြစ်တယ်ဆိုပြီးတော့အခုအခက်ခဲဖြစ်တယ်ကိုကြီးဆိုပြီးလှုပ်လာအောင်ဟမ်ကိုကြီးကကဲတာလားဒေါ်စုကကဲတာလားဘာဥပမာပြောတာပါဒေါ်စုကြီးအခုဒေါ်စုကြီးကိုမပြောနဲ့ဒေါ်စုကြီးကိုချစ်တဲ့လူတွေမှာသူပတ်ဆက်10000လို့လာသွားတောင်းကြည့်လေပေးမလားလို့ဟမ်ဒေါ်စုကြီးကိုချစ်တဲ့လူတွေပတ်ဆက်ချစ်တဲ့လူတွေကိုပဲသွားပါအခုဒေါ်စုကြီးကထောင်ထဲမှာမို့လို့မေစုကိုသမီးအားပေးခဲ့တာပါမေစုကိုချစ်ခဲ့တာပါဆိုပြီးတော့သွားတောင်းနေ10000ဟမ်သူတို့တော့အဝေမတည်ဘူးခွက်ခေါက်နေတာဟမ်အဲ့တော့မောင်နှမအရှင်းတော့တခြင်းကျတော့ဒီတပင်ထဲထွက်တဲ့လူကပဲကိုကြီးတာအဲ့တော့ပါရပါမေစုလာပါဖြစ်တယ်ကြောင်းမတော်ကြောင်းတဲ့ကျွန်တော်စစ်တက်ကိုအားပေးလို့ပါဖြစ်တော့ဟာအားပေးမှာပေါ့မေဝင်းပိုက်တွေကထမင်းပင်းစားတာလေပင်းစားဒီစစ်သားမချိုးဦးမရောက်နိုင်ချစ်တာမဟုတ်ဘူးနောက်ဆုံးစနေပြောရင်ဦးသားရွှေပြီးဦးသိန်းစိန်လာတယ်ဦးသိန်းစိန်ပြီးဦးမရောက်နိုင်လာမယ်ဦးမရောက်နိုင်လာပြီးဦးစိုးဝင်းလာမယ်ဦးစိုးဝင်းမလာရင်အမဗိုလ်ချုပ်တွေအများကြီးရှိတယ်ဗိုလ်ချုပ်ကျော်သွားလင်းလို့ဗိုလ်ချုပ်ကိုကိုဦးလို့ဗိုလ်ချုပ်ရဲဝင်းဦးလို့ရှိရဗျအဲ့လူတွေလာလဲချစ်ရအောင်ပါပဲကျုပ်တို့ကကျုပ်တို့ကလူကိုချစ်တာမဟုတ်တက်မတော်ကိုချစ်တာတက်မတော်ရဲ့လုံပေါင်းတွေတက်မတော်ရဲ့လုံပေါင်းဆွမ်းဆောင်ရည်တွေတိုင်းပြည်ပေါ်မှာထားထားတဲ့စိတ်တွေကိုချစ်တာတက်မတော်ရဲ့မှာမကောင်းလားဆိုမကောင်းလားလည်းရှိတယ်ကောင်းတယ်လို့ဘယ်သူမှအကုန်လုံးမပြောဘူးဒါပေမဲ့တက်မတော်ပြည်သူပေါ်မှာအဲ့လိုကြီးမရက်ဆက်ဘူးဘာလို့လဲခဏလို့ကြီးကြီးလာတာလေးနှစ်ဘဲကြောင်ပြန်နေယူပြီးတော့လှုပ်လှုပ်နေတာမညိုမညင်နဲ့ဟုတ်လားအဲ့ဒါတွေကိုအားလုံးခင်ဗျားတို့အဖားတွေဂျိုင်းတိုက်ဆောင်ရဲဘော်တွေဂျိုင်းတော့ဆိုလဲရဲဘော်တွေလှုပ်နေတာပဲဟုတ်လားဒီမင်းကအခုလာကဟိုတလောကပြောလိုက်အချိန်ကလာလာ3000လောက်တော့ဆိုအခုနီးလာပြီ28400ဖြစ်သွားပြီနောက်လာရရင်နော်ခဏအလကားပြောနေရမဟုတ်ရှောက်ပြောနေရမဟုတ်စစ်သတင်းဆိုတာမပြောနဲ့စစ်သတင်းဒီညနာတော့တသိန်းတောင်းပတောင်းပါအောင်ရမလားအဲ့တော့ဘာပြောပါလဲဒေါ်စုကိုချစ်တယ်အေးတို့ပါလဲတို့ပြည်သူတွေညီရန်လားဟိုညီရဟိုညီရဲဆိုအခုပမာတို့လို့ညီရဲဆိုဟမ်တို့ပြည်သူတွေညီရလာညီရညီရပြည်သူအနာပြည်သူပြန်မင်းတို့ညီတွေကြီးပဲသွားချီးလေဆယ်သိန်းပေးမလားဥပမာတစ်ခုဟမ်ကျမမေထောင်ဆန်းစုကြီးကိုအားပေးတာပါကျမအခုတော့ခွာရအောင်ကျမဆယ်သိန်းပြန်ပေးမလားဘောပဲပေးမလားစစ်တရေဆိုရင်တော့ကျွန်တော်နဲ့လိုက်ခဲ့လောက်ကိုင်းတူတူသွားအောင်နောက်တော့ပါဗျာ
နော်သူ့ကြောင့်စိတ်ဝမ်းကွဲခဲ့ရတာဒါကြောင့်မလို့ဆွမ်းနာစကားကိုပြန်ဆက်မယ်ဘုန်းကြီးကြောင့်နေဒီစေပလီကတွေပြီးစေပလီကပြီးတော့မှမကူနဲ့မလွေဒါမဲ့တခုတော့ရှိရပါဗျာဟိုအားလုံးကဘယ်လိုပြောမလဲဆိုတော့သူတို့ကအဆုံကိုတက်လာတယ်တက်လာသူတို့တက်လို့မရဘူးသူတို့ကြားတယ်ကြားတယ်ဆိုပေမဲ့တစ်ဖက်မှာကတော့ပေါ့နော်အဲလူကြီးလူကောင်းပီသားစွာနဲ့သူတို့ဟိုဆက်ဆံရမှာ၄ဟိုပြောရဆိုရမယ့်ဥစ္စာတွေတော့ဟိုကျွန်တော်ထင်ရတော့ပေါ်လာအောင်ပဲပေါ့နော်ပေါ်လာအောင်ပဲဟိုစေပလီပကတော့ဟိုဟာပေါ့နော်ကျွန်တော်တို့ကခင်ဗျားတို့အကုန်လုံးကတော့အမြင့်ပြက်ချိန်မုံချပဲအဲ့မြက်ကိုမြက်တပင်ကြံတပင်သွားဆွဲနှုတ်ပလိုက်ချင်တယ်အဲ့မြေမှာဗမာမနေရဘူးတရုတ်ပတ်စံသုံးမယ်ဗမာစကားမျိုးတရုတ်လားကျွန်တော်ဆဲကျင်တာတိလားအဲ့လိုမျိုးနော်ဆဲကျင်တာနော်နာစည်းလားနော်အဲ့လိုမျိုးဆဲကျင်တာရှင်းလားနော်ကြားရစ်မင်္ဂလာပါစေခွေးဆိုရင်ဟိုဟာဖြစ်ပေးမယ်မင်းတို့က line နဲ့မတန်နဲ့မင်းတို့အောက်တန်းသားတွေချားနေရမှာသွားကြည့်ငါ like ကိုတချားနေရနေမျောငါ like ကိုတချားနေရကနေမျောငါဒီမနေ့ပြန်ကြရင်လိမ္မာတော့မှာမင်းတို့မဆဲတော့ဘူးဒါပေမဲ့ငါမဆဲရတဲ့အကြောင်းရင်းတွေပြီးရင်ပြန်ဆက်မယ်အဲ့တော့ကျွန်တော်တို့ကဗုဒ္ဓဘာသာဘုန်းကြီးကျောင်းတွေမှာနော်ဘာသာရေးရတရက်နိုင်ငံရေးငါတို့နိုင်ငံရဲ့ဥပမာဗိုလ်ချုပ်အောင်ဆန်းဘလောက်ကောင်းပြီးတော့ဒေါ်စုကြည်ကဘလောက်တိတ်နိုင်ငံပေါ်မှာရုံမာခဲ့တာ။ဖာပေမှာဘလောက်ထိအောက်တန်းကြခဲ့တာ။စောင်းလေမျိုးနွယ်ဆိုတဲ့ဇကားတခုနဲ့နဲ့ပြီးတယ်။ဒါကြောင့်မလို့ဆဲတယ်ဗျာ။ဘာတွေဂန်ဒီတွေမဂန်ဒီတွေလာမပြောနဲ့။ဘဒူးမလည်းထောင်ထဲမထုတ်ဘူး။ထိုးစရာစောက်ချောင်းလည်းမရှိဘူး။မူပေါင်းစောင်းပြောင်းများစွာနဲ့။နော်။ထောင်ထဲမှာပဲပေးသေးလိုက်။နော်။ပြီးပြီ။နောက်ဘွားလူလာပြန်မဖြစ်နဲ့။နော်။နောက်ဘွားမြန်မာနိုင်ငံမှာလူလာပြန်ဖြစ်နဲ့အာယုံနောက်တယ်။စိတ်ချုပ်တယ်။နော်ကျွန်တော်တို့သားသမီးတွေကြံခဲ့ဦးမှာနော်အဲ့တော့ဘုန်းကြီးကျောင်းတွေမှာဗာညာဒါတွေကိုလုတ်ပေးရမယ်နိုင်ငံတော်နောက်ဆက်ကနိုင်ငံတော်ဝန်ကြီးချုပ်အဘကာယောကြီးဦးမေအောင်လိုင်းအဲ့လိုဘုန်းကြီးကျောင်းတွေအဘတို့ဟိုဟာဖြစ်တဲ့ကျောင်းတွေစီစီပြီးတော့မှနော်ဘုန်းကြီးတွေဆိုတာလည်းဥပမာတကူလို့ပြောတာမဟုတ်ဘူးနော်ဘုန်းကြီးတွေဆိုတာလည်းပုထုရှင်ပဲချုပ်ဘုန်းကြီးတွေလည်းသူ့အနေနဲ့သူလှုပ်ရှားတဲ့ဘုန်းကြီးတွေလည်းရှိကြတာပဲဒါလည်းအမှန်တရားပဲကျွန်တော်ဘယ်မှမကွင်မဝဲဘူးနော်အဲ့တော့ကျွန်တော်ခင်ဗျားတို့ပြောသလိုပဲခင်ဗျားတို့ကမြန်မာပြည်မှာနော်ကျွန်တော်တခုပြောပြမယ်လူမျိုးကြပါတော့လာဝကတွေပါပြင်ရမယ်နော်လာဝကတွေဘာကကြုတ်ကြီးလာဝကတွေပါပြင်ရမယ်လာဝကဦးစည်းမှုတို့လာဝကဘာလဲဟိုဘာလဲလာဝကကျွန်တော်ပြောနေတာဒီလိုဗျာလာဝကဦးစည်းမှုတို့ဘာလို့ကိုယ့်ပမာကြားလို့ရှိရင်ရစ်တာနော်ကိုဘမှာကြလို့ချင်းဟိုကမစုံဘူးဒီကမပါဘူးဟိုကမပြေဘူးဟာဘာဖြစ်တယ်ဟိုအိမ်တော်သူတဲ့ထဲဘာလို့ရစ်တာစောက်စားမပေးရင်မလုပ်ပေးဘူးဒီနိုင်ငံမှာလူမျိုးကြဘာသာကြတော့လူမျိုးကြဘာသာကြကဗမာတွေတဲ့ဆိုင်နံပါတ်1နေရာမှာယူထားတယ်အောက်ခြေမှာလူမျိုးကြဘာသာကြကြတော့ပတ်စံကိုပုံကနေပြစ်ကနေပေးရင်မှတ်ပုံတွေလုတ်ကလေးပေးလိုက်တယ်ဗမာစကားမတတ်ဘူးတရားမြတ်တာလွတ်လပ်ခြင်းနဲ့မတွေ့တို့အမြေတို့ပြေလည်းမဆိုတတ်ဘူးเนาะเนาะအဲ့လိုလူတွေကြရင်ရစ်တာဒီလဝကတွေကိုလွတ်တော်တခုတိဆောက်တဲ့အချိန်မှာလွတ်တော်တွေကိုပြန်ဝင်ရမယ့်အချိန်ကြရင်လူမျိုးခြားဘာသာခြားကိုလူမျိုးခြားဘာသာတော့ကျွန်တော်ပြောတရုတ်တွေပြအခုဆိုလူမျိုးခြားသွားပြီဟုတ်လားဘာသာခြားဆိုလို့ရှိရင်အစ္စလမ်ဘာသာဝင်ဆိုလို့ရှိရင်ဒါမိမွေးမမွေးအစ္စလမ်ရှိတယ်မနာနဲ့ကျွန်တော်ပြောတာအမှန်ကိုပြောတာတိုင်းသား135မျိုးထဲမှာမပါဘူးနော်ကျွန်တော်ပြောပြတာအဲ့ဒီလိုလူတွေမတ်ပုံတွေလုံးမယ်အဲ့ဒါဆိုရင်ကျွန်တော်အဲ့လိုမပြောရင်ဒီမြန်မာပြည်ထဲမှာရှိတဲ့အစ္စလမ်ဘာသာဝင်တွေမွတ်စလင်တွေကိုကျွန်တော်ပြောနေတာထက်ဘင်္ဂလီတွေဘာတွေဝင်လာတယ်မတ်ပုံတွေနဲ့ဘယ်လိုရတော့ဘင်္ဂလီတွေဘာကျွန်တော်မေးတာဖြေလေမတ်ပုံတွေနဲ့လှုပ်တယ်မတ်ပုံတွေလှုပ်ပေးလိုက်တယ်ဒီလဝကကိုလူမျိုးကြားဘာသာကြားနဲ့ပတ်သက်တမနာကိုယ်တိုင်စီစစ်တမနာယုံကြည်ရတဲ့လူစီစစ်ပြီးမှပေးထောင်ကိုအရှိစက်နှစ်ခုလားဘာလဲဘာလဲမသိဘူးအဲ့ဒါလေးနော်ကြော်လဲရတယ်ဟိုအပြည့်ဘူးနော်အဲ့ဒါမျိုးစီစစ်ဟာဒါဘာလဲဟာဒါဘယ်မျိုးနယ်ဆိုရလဲဘယ်အောင်စုဇာတ်ထဲမှာပါလဲဟာပန်းကဗမာဝေ330 350ပေးပြီးမှတ်ပုံတွေဒီတိုင်းပေးပလိုက်တာကိုဗမာလူမျိုးကြတော့ဟမ်အိမ်တော်စုဇာတ်ဘာဖြစ်တယ်ညာဖြစ်တယ်ကျွန်တော်တို့ကောင်းတဲ့အတွက်လှန်ကြောက်လှန်ထွက်သွားမယ်ယူသွားမယ်အများရတယ်နော်တော့မှန်တရားကိုပြောတာကျွန်တော်မားတော့ပြောတာမဟုတ်ဘူးအခုမြန်မာပြည်ရဲ့စစ်စီအဲ့ဒါတွေပဲကြားပြန်လို့ပါလို့နေဟမ်ကိုယ့်ဗမာလူမျိုးကကိုယ့်မဲ့ပုံတွေကိုရရတင်းတင်းကင်လို့မရဘူးနော်
ကျွန်တော်တို့ဆိုဘယ်လောက်ကျွန်တော်ပြမယ်နော်ခဏနေဦးဒီမှာကားလိုင်းစင်ကားဝီတက်မပုံတင်တခါလဲတပါလဲထဲလာတာလူလိုင်းစင်တခါလဲတပါလဲဆောင်းလာတာလမ်းမှာရင်းနှီးကားစစ်တယ်ရော့သုံးခုလုံးအစိုးထုတ်ပေးလိုက်တယ်ရော့စစ်ဘာမှစကားပြောကြမလို့ကျွန်တော်လည်းဘာမှလာမပြောနဲ့ဒါမျိုးနော်ကျွန်တော်တို့ကောင်ကအဲ့တော့ဒါအခုပြောရဆိုလဲကိုတိုင်းမီကိုနိုင်ရကိုလူမျိုးချစ်လို့လောဘကောင်ပုတ်ခတ်နေရလဲမဟုတ်ဘူးခမားတို့ဟုတ်တယ်မဟုတ်ဘူးဆိုတော့ခမားတို့စဉ်းစားပါဗျာခမားတို့စောက်ဆန်နေစီပြီးကိုထက်ထန်းသားလို့တော့မထင်နဲ့နော်ခမားတို့ပတ်စံရှိပြီးစောက်ထက်ဆန်းသားမနေကြောက်လို့ပြောရခမားတို့နားလည်းမလားကိုရမစောက်တင်းပြောမယ်အာဒီကောင်ဘာဖြစ်တယ်ညာဖြစ်တယ်ညာဘာဖြစ်တယ် ਨੇ ဘယ်တော့ဘယ်ခံနိုင်မလဲခင်ဗျားတို့မြန်မာပြည်ကောင်းအောင်ကြိုးလုပ်တာမဟုတ်ခင်ဗျားတို့လာဝါကကြောင့်ပျက်စီးမှဒီတိုင်းပြီလာဝါကကိုဒီတက်ပေါ်ပြီးတော့မှဒီတိုင်းလုတ်ပိုင်ခွင့်နေပေးတာပျက်စီးပြီဟမ်ပျက်စီးပြီအဲကျွန်တော်ဗျာဖမ်းကျင်လာဖမ်းလိုက်ဘာမှဖြစ်ဘူးเนาะကျွန်တော်ကစေတနာကျွန်တော်ပြောတဲ့စကားကိုခင်ဗျားတို့အပြုသဘောနဲ့နားတော့ခင်ဗျားတို့အပြုသဘောနဲ့နားကျွန်တော်လာပြီးတော့လာမလုပ်နဲ့ကျွန်တော်ခင်ဗျားတို့ကျွန်တော်လည်းအပြုသဘောနဲ့ပြောတာခဏတော့မဟုတ်ဘူးဗျာတိုင်းပြီးကောင်းစားနေချင်လို့ကျွန်တော်ပြုတ်သဘောနဲ့ပြောတာ။ဟောရှင်းရှင်းလေးပဲဒါရိုးရိုးရှင်းရှင်းလေးပဲဒီစကားမှန်တယ်မမှန်ဘူးဆိုတာခဏနိုင်ငံကောင်းဆောင်သွားမေးကြည့်လိုက်။နော်လူမျိုးသားဘာသာကြားဆိုရင်ခေါ်တမရတီတင်ဘန်းပုံတင်မပေးနဲ့အဲ့တော့လူတွေများလာရင်သွားပြီ။နော်ပင်ကလေးတွေဘာမှမသိဘူးရန်ကုန်မှာဆိုမတွေ့ဘူးလား။တရား30တရားနဲ့120ဆိုဘာလဲ။အဲဗမာမဝင်ရဘူးလို့ဘာလို့တခါဖြစ်လိုက်သေးတယ်ဟော။နော်နော်ဘာလို့အဲ့လိုပြောလဲဘာသာကြားလူမျိုးသားတွေဆိုတချို့ဆိုဘာချင်းကြောက်လဲအခုရေခင်းမှာကြုံမိလားမကြုံမိလားမသိဘူးဖုံးတော်ကြီးတွေကိုမင်းတို့လက်ဘေးကိုလှီးပြီးတော့မှမင်းတို့သွေးနဲ့ငါတို့ခြေထောက်ကိုဆေးမယ်တို့ပါတို့ဘယ်လိုလဲချင်းကြောက်လဲတော့ကျွန်တော်တို့မသိဘူးလေချင်းကြောက်နေရပဲဟုတ်တယ်မလားချက်ပါတယ်ခရီးကလည်းအဲ့လိုမျိုးလုံးနေတယ်အော်ဒီကြားတိုင်းမလွင့်တော့ဘူးဗျာအဲ့လိုနေနေနဲ့ကျွန်တော်ကโอ้บ่เนาะหลูดิพ้งเสร็จอ่ะยังมาล่ะတော့ပြီးတော့ကျွန်တော်ကလည်းဟိုဘက်မှာပါလေ AID ရဲ့နဲ့တေးပြီးတော့ပါလို့ပါလေပြောနေမှလည်းမသိဘူး။အော် AID ရဲ့ဖြစ်နေပြီးတော့ပါလို့လေ။စောက်ရေးမပါအသားလက်ပြလူကနေမကောင်းတာတော့မှစောက်ရုပ်ကအရန်ကြီးကိုချောတယ်။ဘလို့လို့တေးမှာ။เนาะ။အရန်ချောတာပဲဆိုမဟုတ်ဘူးပြလိုက်မယ်တဲ့။မဟုတ်ဘူးမပါဘူးဒါအမှန်ကိုပြောပြတာဒါကိုပြင်ရမယ်။เนาะလူတိုင်းတယောက်ချင်းစီတိုင်းစိတ်ပြင်ရမယ်။မင်းလာလို့ဆိုလာလို့တယ်ကွာငါ့ကိုလာပေးလိုက်။ငါလာဆိုလုံးမပေးဘူးသွား။အားနဲ့မလာမလုံးနဲ့လို့ပြောလိုက်မှာမိမမေဘယ်နေရနေသွားလို့လို့ပြီးငါအထက်ကိုဖုံးဆက်မှာကျွန်တော်အဲ့လိုလာလှုပ်တယ်လို့ပြောလိုက်မှာကျွန်တော်လှုပ်မပေးနိုင်ဘူးလို့ဟာမရအောင်မေးလှုပ်ပေးလိုက်ဆိုမပေးဘူးဗျာအဲ့လိုမပေးဖြုတ်ရှင်ဖြုတ်ထောင်ချရင်ကြခလာလဲကျွန်တော်တိုင်ပါလို့ရှင်းရှင်းလေး